အားလုံးမင်္ဂလာပါနော် UK Match Day Facebook နဲ့ YouTube Channel ကကြိုဆိုပါရစေ Champions Pride တွေအားလုံးလည်းမင်္ဂလာပါကျွန်တော်အခုဒါ Tactical Boat နဲ့ရှင်းပြပေးမယ့်အကြောင်းအရာကအင်္ဂလန်အသင်းရဲ့ဒီတိုက်စစ်ပိုင်းဘာကြောင့်ရုန်းကန်နေရတယ်ပေါ့နော်ဆိုတော့ဘာကြောင့်ရုန်းကန်နေရတယ်ဆိုရင်ပြောစရာအကြောင်းရင်းတွေကအများကြီးရှိတယ်အဲ့တည်းမှာနံပါတ်1အရေးကြီးတဲ့အချက်က Risk ယူပြီးတော့ပေးတဲ့ Passing နေไอ้แพซิ่งนี่ยังอาเนอังกฤษอะเต็งก็ลงว่า safety first ดี safe ဖြစ်တဲ့ pass တွေကိုပဲပေးနေရင်ပေးနေရင်လည်းဘလုံးကတိုက်စစ်လမ်းကြောင်းတွေကဒီရှေ့ကိုရောက်တင်တလောက်မရောက်ဘူးတိုက်စစ်ကစားသမားတွေလည်းရုန်းကန်ရတယ်အဲ့တော့တိုက်စစ်ကစားသမားတွေခါငကိုကလေးကဟိုသူ့ပြဿနာနဲ့သူကရှိပြီးသားတိုက်စစ်ကစားသမားတွေမှာဘာလဲဆိုတော့အချိန်ဆက်မမီအတွဲဖက်မမီတဲ့ပြဿနာဒီကြားထဲမှာအင်္ဂလန်အသင်းရဲ့အဓိကကျယ်ပွင့်ကစားသမားနှစ်ဦးဖြစ်တဲ့ဒီ Declan Riceပဲလည်းငံဒီကစားသမားတွေပေါ့နော်ဒီကစားသမားတွေရဲ့ဒီလုတ်ပုံကင်ပုံတွေကြောင့်လည်းအင်္ဂလန်အသင်းရဲ့တိုက်ဆက်ကဟိုတွားတဲ့တလောက်မတွားဘူးရောက်တဲ့တလောက်မရောက်ဘူးဆိုတဲ့အနေအထားကိုကျွန်တော်တို့မြင်ရတယ်အခုဒီဟာကကျွန်တော်ဒီဆလိုဗေးနီးယားနဲ့ပွဲကဒီအခြေအနေတစ်ခုကို demonstrate လုပ်မှာပေါ့နော်ဆိုတော့အဲ့ဒီဆလိုဗေးနီးယားနဲ့ပွဲမှာဆလိုဗေးနီးယားအသင်းရဲ့ကစားသမားတွေနော်ဆလိုဗေးနီးယားကစားသမားတွေဒီမှာရှိမယ်ဒီမှာရှိမယ်ပြီးတော့နောက်ဒီဒီမှာရှိမယ်ဒီလိုအနေထားမျိုးဆိုတော့ဒီဆလိုဗေးနီးယားကစားသမားတွေကအေးသူတို့အသင်းရဲ့ခံစစ်ဆုံးမှာဒီမှာသူကာထားတာရှိတယ်ဟိုကျောင်းနံပါတ်2ကတော့မမှန်ဘူးပေါ့နော်ဆိုတော့အဲ့လိုဖြစ်သွားတဲ့အနေထားတစ်ခုအဲ့ဒီအနေထားတစ်ခုမှာDeclarize ကအဲ့ဒီမှာမပေါ်လို့နဲ့သူ Declarize ကဒီမှာရှိနေတယ်။ရှိနေတဲ့အချိန်မှာဒီ Declarize ပေါ်လို့ရတဲ့အချိန်ဒီ Slovenia ကစားသမားတအူးကဒီလမ်းကြောင်းကိုဝင်ပြီးတော့ block လုပ်တယ်။ဆိုတော့ဒါတွေကတော့မြင်နေကြပြီဖြစ်နေကြပြီပြဿနာမရှိဘူး။ Now Slovenia ကစားသမားတအူးကအဲဒီညာလောက်မှာရှိတယ်။ထားပါတော့အခုဒီအနေထားဖြစ်သွားပြီ။အဲ့ဒီအနေထားမှာကျွန်တော်ကအခုအဓိကဒီမှာဒီ Tactical Boat ပေါ့နော်ဒီ Tactics Boat နဲ့ရှင်းပြတဲ့အခါမှာအဓိကပြဿနာကဒီဒိုးပြားတွေကစားသမားတွေရဲ့ဟိုနေရာ positioning ကိုပြရဒီဒိုးပြားတွေကကြီးပြီးတော့ကွင်းရဲ့ size ကပြီးနေတဲ့အခါကျတော့အရန်ကြက်ညက်နေအကြက်ညက်နေတဲ့အခါကျတော့ဟိုမြင်ရတာကနည်းနည်းလေးရှုပ်ထွေးတာပေါ့နော်ကျွန်တော်ကိုယ်တိုင်လည်းဟိုဒီထက်ပိုပြီးတော့ကောင်းမွန်တဲ့အနေအထားဖြစ်အောင်လို့လုပ်တဲ့အပိုင်းမှာတော့အခက်အခဲရှိတယ်ဒါလေးတွေကပိုပြီးတော့သေးတဲ့အပြားအားလေးနဲ့ဆိုဒီမြင်ကွင်းတစ်ခုလုံးကရှင်းထွက်သွားမှာထားပါတော့အခုဒီအနေအထားဖြစ်လာပြီအဲ့ဒီအနေအထားမှာတူတူဝင်ပိတ်တယ်ပေါ့အဲ့ဒီအနေထားမှာကျွန်တော်တို့နံပါတ်1ဒီ intelligence ဖြစ်တဲ့ move တစ်ခုကို Bellingham ကလုပ်တယ် Bellingham ဟာဒီလမ်းကြောင်းကိုသူပြေးတယ်အဲ့ဒီမှာရှိတဲ့စုံပေါ့ဒီကစားသမားနှစ်ဦးကြားတဲ့ကနေပြီးတော့ဘူခါရီဆာကာကသူ့ကိုဆွဲထုတ်ထားတယ်ဆွဲထုတ်ထားပြီး Hurricane က center back နှစ်ဦးရဲ့ကြားထဲကိုရောက်နေတယ်အဲ့ဒီအချိန်မှာဘယ်လင်ဂမ်ကဒီလမ်းကြောင်းကိုသူဒီနေရာကနေပြီးတော့ပြစ်တက်သွားတယ်ပြစ်တက်သွားတဲ့အခါမှာသူကလိုက်ရတယ်သူခွာတယ်အဲ့ဒီအချိန်မှာဖိုရန်ကလည်းဒီကိုတက်ပြီးအဲ့ဖိုရန်တက်တဲ့အချိန်မှာဖိုရန်ကိုသူပြန်ပြီးတော့ကြည့်ရတဲ့အခါမှာဟာရီကိန်းတွေလည်းဇုံတစ်ခုပေါ်လာတယ်အဲ့ဒီနေရာမှာအဲ့တော့ဘူကာယိုဆာကာရောကတော့ဒီမှာဘောလုံးတောင်းတယ်ဒီဘောလုံးတောင်းစရာလမ်းကြောင်းနှစ်ခုရှိတယ်အဲ့ဒီအခြေအနေအထိဆိုရင်အဲ့တော့အဲ့ဒီအချိန်မှာ declarize လုပ်စရာအဲ့ဒီအနေအထားမှာသူဒီလိုပေးဖို့အတွက်အင်မတန်ခက်ခဲတော့တယ်ဒီ line breaking pass ပေးဖို့မလွယ်ဘူးဂျားထဲမှာ block တွေများတယ်ဒါပေမဲ့ declarize လုပ်တဲ့အခြေအနေ၃ခုရှိတယ်တစ်ခုကဒီဘောလုံးဟာဒီလမ်းကြောင်းကိုသွားရမယ် long pass နောက်တစ်ခုကဒီအပြင်ပတ်လမ်းကနေပြီးတော့ bookhead စကတ်စီကိုသွားလို့ရတယ်နောက်တစ်ခုကဒီလမ်းကြောင်းကနေပြီးတော့ hurricane sea ကိုသွားလို့ရတယ်ဆိုတော့အဲ့မှာပို့ပြီးတော့ကောင်းတဲ့ pass ပေါ့နော်တကယ်သာတကယ်ဒါ penetrating တော့ဖြစ်သွားပြီဒါပေမဲ့တကယ် key pass ခုဖြစ်လာဖို့အတွက်ဟိုတကယ်ဒါ progressive pass တော့ဖြစ်သွားပြီဒါပေမဲ့ပို့ကောင်းတဲ့ဒီ great assist ဖြစ်လာဖို့အတွက်ဆိုရင်တော့ဒီ zone ထဲအထိအဲ့ဘောလုံးကရောက်ရမယ်အဲ့ဘောလုံးကဒီအဲ့ဘောလုံးရဲ့လမ်းကြောင်းကဒီနေရာထိရောက်ရမယ် okay အဲ့နေရာထိရောက်သူ hurricane ဆိုလဲအဲ့ဒီဒီ declarize ပြီးတဲ့လမ်းကြောင်းဟာဒီလမ်းကြောင်းမှာဖြစ်စေဒီလမ်းကြောင်းမှာဖြစ်စေဒီထိရောက်အောင်လေအဲ့လိုမျိုးတွေမရဘူး तू ကတော့ you have progressive pass တစ်ခုပဲပေးရမှာ
အဲ့လိုမျိုးတွေမရောက်ဘူးဆင်တော့မှာအနည်းဆုံးဒီလမ်းကြောင်းတွေကိုသွားရမယ်ဒီအနေအထားတစ်ခုမှာ Declan Rice ဟာဒါပွဲထဲမှာကအဲ့မြင်ကွင်းကလုံးဝရှင်းငနဲ့ပေါ်သွားတာဒီဇုံကနေပြီးတော့ဒီဇုံကနေပြီးတော့သူဒီကိုပြေးတက်တဲ့အချိန်မှာသူကတ်သွားတယ်အဲ့ဒီမှာ foreign လှုပ်တဲ့အချိန်မှာဒီလိုဖြစ်သွားတဲ့အချိန်မှာအဲ့နှစ်ခုဆိုတော့ဒါကကျွန်တော်တို့ကဒီနေရာမှာ Toni Kroos သာဆိုရင်အဲ့ဘောလုံးတွေကဒါ Florian Wirtz တို့ Musiala တို့ဒီ Kai Havertz တို့စီကိုရောက်သွားပြီဒါပေမဲ့ Declan Rice ကအဲ့ဒီအချိန်မှာမလုပ်တဲ့လေဆိုရင်ဒီမှာရှိတဲ့ကစားသမားစီကိုထိုးပေးလိုက်တယ်အဲ့တော့ထိုးပေးလိုက်တဲ့အခါကျတော့ဒီကစားသမားတွေကကိုယ့်နေရာကိုပြန်ယူတယ်သူလည်းကိုယ့်နေရာကိုပြန်ယူတယ်သူတို့ရဲ့အကောင်လုံးပြန်ပြီးတော့စုစည်းမှုဖြစ်သွားတယ်အဲ့တော့ပြေးတက်သွားတဲ့လမ်းကြောင်းတွေကျွန်သွားတဲ့သူတွေအခုဒီလမ်းကြောင်းပြသွားတဲ့သူဒီကျွန်သွားတဲ့ဘယ်လင်ကန်ကအနောက်ကိုပြန်ဆင်းတယ်သူကပြန်ဆင်းတယ်သူကအနောက်ကိုပြန်ဆင်းတယ်ပြန်ဆင်းတယ်အဲ့ပုံစံမျိုးနဲ့အင်္ဂလန်ကပြန်ပြီးတော့လေပတ်သွားတယ်အဲ့ normal pass တွေနဲ့လေပတ်သွားတယ်အပြင်ပလန်းကြောင်းမှာပြေးတဲ့ဘောလုံးတွေအဲ့တော့အဲ့အနေအထားမှာဒီလိုအနေထားကတော့ပါဆိုတော့အင်္ဂလန်ကစားသမားတွေရဲ့ mindset ကိုအဲ့လိုဖြစ်နေတာ Declan Rice လိုကစားသမားမျိုးကိုတိုင်ဆိုတော့ဒီနေ့မှာကျွန်တော်တို့နိုင်ရှင်ပြီးပြောရရင် Arsenal မှာသာဆိုရင်သူပို့ပြီးတော့ fail ဖြစ်တယ်ပို့ပြီးတော့စိတ်လွတ်ကုန်လို့ရှိတယ်အာဆနယ်မှာသာဆိုရင်အဲ့ဘောလုံးတွေကဒီဇုံတွေဒီကစားသမားတွေစီကိုဖြစ်ရင်ဖြစ်မဖြစ်ရင်ဒီဇုံတွေစီကိုသူပေးရတယ်ဟာအင်္ဂလာမှာဆိုသူအဲ့လိုမပေးရဘူးအဲ့ဒါပြဿနာတစ်ခုနောက်ထပ်ပြဿနာတစ်ခုကကျွန်တော်ဒီတရားတွေဖယ်လိုက်လို့ရပြီနောက်ထပ်ပြဿနာတစ်ခုကကျွန်တော်တို့ဒီမှာ Declan Rice ကို over ထားခဲ့နောက်ထပ်ပြဿနာတစ်ခုကဘာလဲဆိုတော့ Declan Rice ကဒီ double pivot ရဲ့ဘယ်ချမ်းမှမနေရဘူးလေဒါသူ့ဇုံအဲ့သူ့ဆုံးတဝိုက်မှာဒါ Declan Rice ရဲ့ဒီ average positioning ကဒီနေရာလေးဒီလိုနေရာလေးနောက်တစ်ချက်တစ်ချက်ဒီဘက်ကိုရောက်တယ်အဲ့ဒီ asset တွေ asset တွေ asset တွေဒါကျွန်တော်ချထားတဲ့ asset တွေက Declan Rice ရဲ့ game တပွဲအပြီးမှာသူ့ရဲ့ average positioning ဒါပေမဲ့အဲ့ positioning ကနေဒီဘောလုံးတွေကဘယ်ကိုထွက်တယ်လဲဆိုတာကြည့်လိုက်ရင်တချက်တချက်ဒီလိုနှမ်းထွက်တာမျိုးရှိတယ်ဒီနေရာကနေပြီးတော့သူဒီကိုရောက်သွားပြီးတော့ဒါပေမဲ့ Declan Rice ရဲ့ pass အများစုဟာ horizontal sideway pass တွေပဲများနေတယ်အဲ့ဒါလေဒီအင်္ဂလန်အသင်းဟာ lower third ထက်ပိုပြီးတော့ကစားကွက်အိုင်နေတဲ့ပြဿနာအခုနောက်တစ်ယောက်ကကျွန်တော်တို့ Bellingham Bellingham ရဲ့ average positioning ကဒီဇုံတွေမှာရှိတယ်ဒါ Bellingham ကစားနေနေရတယ်အထူးသဖြင့်ကတော့ဒီဆုံးပဲအများဆုံးပဲအဲ့ဒီ Bellingham ရဲ့ pass တွေထဲမှာ number 9 rule မှာကစားနေတဲ့တခါတလေ drop တိလုတ်ပြီးတဲ့ Hurricane စီကိုသွားတဲ့ဘောလုံးလမ်းကြောင်းဟာအင်မတန်နည်းတယ် Bellingham ရဲ့ဘောလုံးလမ်းကြောင်းတွေကဒီလိုရင်းရဖြစ်နေတယ်အဲ့ဒီဘောလုံးတွေအချိန်ချင်းပြန်လမ်းကြတဲ့ဘောလုံးတွေအဲ့အင်္ဂလန်အသင်းရဲ့တိုက်စစ်မှာဒုက္ခရောက်နေတဲ့ချက်ပဲဆိုတော့ဒါမှကျွန်တော်ကဒီ Declan Rice Hurricane ဒီ Bellingham အစရှိသဖြင့်ပြောရမယ်ဒါရီအားလုံးရဲ့အချုပ်ကနီးပြစီကလာတာနီးပြဟာပို့ပြီးတော့အားကောင်းတဲ့ system တစ်ခုပို့ပြီးတော့ fluid ဖြစ်တဲ့ fluency ဖြစ်တဲ့ဒီ system တစ်ခုနဲ့အတူဒီ passing လမ်းကြောင်းတွေပွင့်သွားအောင်မဖော်ပေးနိုင်လို့ဟိုနေ့ကဆိုကျွန်တော် Germany နဲ့ပတ်သက်ပြီးရှင်းပြတယ်ဘာကြောင့်ဒီ central zone အရန်အားကောင်းတယ်ဘာကြောင့်ဒီတိုက်စစ်လမ်းကြောင်းတွေပွင့်ကုန်တယ်လဲဆိုတဲ့အချက်နဲ့ပတ်သက်ပြီးတော့အခုအင်္ဂလန်အသင်းကတကယ်ပြောမယ်ဆိုတော့ဒါအမှန်တိုင်းပြောရရင်အင်္ဂလန်ကတသိန်းလုံးညံ့နေတာ Declan Rice တူတယ်လည်းမဟုတ် Bellingham တူတယ်လည်းမဟုတ် Hurricane တူတယ်လည်းမဟုတ်အဲဆိုတော့ဒါပေမဲ့သူတို့တွေကအဓိကကစားသမားတွေဖြစ်ပြီးတော့သူတို့လိုအရေးအသွေးမြင့်တဲ့တကယ် World Class လို့ပြောလို့ရတယ်ကမ္ဘာအကောင်းဆုံးတန်းဝင်ကစားသမားတွေသူတို့ကိုယ်တိုင်ကိုယ်ကဒီ safe side တွေများ safe pass တွေများဒီ risk ယူပြီးပေးတဲ့ pass တွေဘလုံးမထွက်တဲ့အတွက်တိုက်စစ်ကငိုတွေကအားနည်းနေတိုက်စစ်ကပို့ပြီးတော့တည်သွားတာဆိုတော့ဒါကဟိုပြောစရာအင်္ဂလန်အသင်းနဲ့ပတ်သက်အများကြီးရှိတယ်ဒါတော့ဒါလက်ရှိပေါ့နော်အင်္ဂလန်အသင်းကြုံတွေ့နေရတဲ့ဒီ safety pass တွေကနေပြီးတော့ဒီ normal pass တွေကနေပြီးတော့သူတို့အသင်းရဲ့တိုက်စစ်ကိုဒုက္ခပေးနေတဲ့အချက်ဒီရှုံးထွက်အဆင့်ရောက်လာမယ် quarter final နဲ့ရောက်လာခဲ့မယ်ဆိုရင်သူတို့ဒီအမှားတွေကိုပြင်နိုင်လားမပြင်နိုင်လားဆိုတော့ကျွန်တော်စောင့်ကြည့်ရမယ်ဆိုတော့ဒါကတော့ဒီအင်္ဂလန်အသင်းကိုဒုက္ခပေးနေတဲ့ safety first
ဦးစားပေးထားတဲ့ဒီ sideways pass ဒီ horizontal pass ဒီရဲ့အကြောင်းဒါ Declan Rice Bellingham တို့ရဲ့အကြောင်းနဲ့ပတ်သက်ပြီးတော့သုံးသပ်ခဲ့တာဖြစ်ပါတယ်ကြည့်ရှုအားပေးကြကြရယ် UK match day ပရိသတ်တိုးခြင်းစီကိုကျေးဇူးတင်ကြောင်းပြောကြရင်းနဲ့အဆုံးသတ်လိုက်ပါခင်ဗျာ